ပြည်ထောင်စုနယ်မြေနေပြည်တော်အတွင်းမဲဆင်းပြုစုခြင်းဆိုင်ရာလုပ်ငန်းညှိနှိုင်းစည်းဝေးကိုနိုဝင်ဘာလ25ရက်မော်လဲ3နာရီခွဲမှာနေပြည်တော်ကောင်စီရုံးစည်းဝေးခန်းမတက်မှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါဗျ။အဲ့ဒီစည်းဝေးမှာနေပြည်တော်ကောင်စီဥက္ကဋ္ဌဦးတင်ဦးလွင်ကလွတ်လပ်၍တရားမျှတတဲ့ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်ရေးအတွက်နိုင်ငံတော်အစိုးရအနေဖြင့်အကောင့်ထဲဖို့ဆောင်ရွက်လျက်ရှိရာမှန်ကန်တဲ့မဲဆင်းရရှိရေးမဲဆင်းပြုစုရေးလုပ်ငန်းများပုံမှန်မြန်ဆန်ရေးနဲ့စာနာမဲ့ပေးပိုင်ခွင့်ရှိသူများပြည်စုံမှန်ကန်စေရေးအတွက်တက်ဆိုင်ရာတာဝန်ရှိသူများအနေဖြင့်ပူးပေါင်းဆောင်ရွက်ကြဖို့လိုအပ်တယ်လို့ရှင်းလင်းပြောကြားခဲ့ပါတယ်။အဲဒီနောက်နေပြည်တော်ကောင်စီအဖွဲ့ဝင်ဦးကျော်သိန်းဆိုင်ကလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်ထောင်စုနယ်မြေဦးစီးမှုရုံးအနေနဲ့လူဦးရေစည်းရုံးမြေပြင်ကောက်ယူမဲ့အစီအစဉ်များကိုရှင်းလင်းတင်ပြခဲ့တယ်လို့သိရပါတယ်။အဲဒီနောက်တက်ရောက်လာတဲ့ဌာနဆိုင်ရာတာဝန်ရှိသူများကမိမိတို့တက်ဆိုင်ရာကဏ္ဍအလိုက်ဆောင်ရွက်မဲ့အစီအစဉ်များကိုရှင်းလင်းတင်ပြရာနေပြည်တော်ကောင်စီဥက္ကဋ္ဌဦးတင်ဦးလွင်ကတင်ပြချက်များနဲ့ဆက်လင်း၍လိုအပ်သည့်များကိုလမ်းညွှန်မှာကြားပြီးညီကုန်းချုပ်အမှာတကာပြောကြားခဲ့တယ်လို့သိရပါတယ်။